သာသနာတော်နှစ်2555ခုနှစ်ကောစာတက္ကရေ1383ခုနှစ်တပေါင်းလပ်ပြီးကျော်12ရက်2021ခုနှစ်မလ19ရက်ရှမ်းပြည်နယ်အရှေ့ပိုင်းတာချီလိတ်မြို့ရှမ်းရုံမကွင်းအတွင်း16ကျိန်းမြောက်စည်ရင်ကျင်းပပြုလုပ်အပ်သည့်အမုတ်အမျိုးဘာသာသာသနာကိုယ်သာဆောင်းလျှောက်ရာဓမ္မပူဇာဓမ္မသဘေအခမ်းအနား၌တာချီလိတ်မြို့တော်နုနုဝင်ဘယ်လင်တိုင်းနိုင်နိုင်စသောဆိုင်ဥယျာဉ်မြို့အောင်သာသနာတော်ဝင်းမိမိသားစုမြို့ဘာသာသာသနာကိုယ်သာဆောင်းလျှောက်ရာတရားဝဲဖြစ်မောက်၍ဖွင့်နေတာချီလိတ်မြို့သူမြို့သားအများဤအမတဌာနဓမ္မဌာနအဖြစ်ဖြစ်ဟောကြားအပ်တော်တရားအတိမကွာစီးပွားရှာအကြောင်းတရားဒေသနာတော်ဒီနေ့ညဓမ္မတပည့်ခန္ဓာကိုရှင်ဘုန်းတော်တခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံကိုအာယုပြုကတည်ကျူဖွဲ့ဆိုအပ်တော်ဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင Yo kappa koti hippiya pameyang kalangkarondo di dukarani Kirangkato loka hitaya nato namo ma karunikata tata Yo nato viniya myaswa tatawa i Chanda sipa lula daunda gongpong khatapshe နာထမိညာချင်းရှင်တော်မြတ်ဖရာသည်ကမ္ပကောတိဟိပိဂရေကဘာအရေးအတွက်တင်ချာတို့ဖြစ်တော်လဲအဘယ်မေယံရေအတွက်တိုင်းဒါဖော်ပြခြင်းနိုင်ပါတော်ကာလလေးအသင်ချေသိနေကဘာရှိကြတော်ကာလပတ်လုံးလောကဤတရားတတလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမာသမိသာနင်တထာဇနိစဉ္ဉ္ညီဟုကျက်သီထဝေငါးသွဲအစုအလုံးခဲရင်သောမူလို့ကိုကရွန်တော်ဖျားဖြင့်ယံဤတန်ကျုပ်ကုတ်အထုတ်တော်မူရသည်ဖြစ်၍ခေရလက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပမဉ္ဇဉ်တို့ကတောဘဝဒါနံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတ္တတ္တဝါများယင်ဝေသားကဲ့သို့တနာချိခေမဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအာနမောယုတိပြောင်းပြောင်းမံကိုလျောပြိကရောယုအကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းတရားအတိမကွာစီးပွားရှာဘုရားရဲ့အဆုံးအမလူလောကမှာလူဖြစ်လာပြီဆိုလို့ရှိရင်စိဘဥစ္စာရှာနိုင်တဲ့အမြင်မျက်စိရှိရမယ်လူတိုင်းလူတိုင်းဟာဘဝရည်တည်ဖို့ရအတွက်စိဘရှာကြရအဲ့လိုစိဘရှာတဲ့အခါမှာတစ်ဖက်ကလည်းပဲလုံးတဲ့နာနဲ့မလုံးတဲ့နာကုသိုလ်နဲ့အကုသိုလ်အပြစ်ရှိတာနဲ့အပြစ်မရှိတာသိပြီးတော့မှစီးပွားလုပ်ရမှာလို့ဒါမြတ်စွာဘုရားကိုတော်မြတ်အန္တတုတ်တံမှာဟောထားတဲ့ဒေသနာတော်အရာပြောတာတရားအတိမကွာစီးပွားရှာစီးပွားတော့ရှာရမှာပဲတရားအတိကွာပြီးစီးပွားရှာမယ်ဆိုလို့ရှိရင်ဘယ်လိုလားအပ်တဲ့အရာတွေဖြစ်လာရလာတဲ့စီးပွားဥစ္စာလည်းပဲတည်တံ့ခံမြဲခြင်းမရှိဘူးဒါကြောင့်မို့လို့
တရားသဖြင့်စီးပွားရှာတဲ့ဤစနစ်တွေကိုမြတ်စွာဘုရားသခင်ကိုရောင်မြတ်ကဟောကြားတရားသဖြင့်စီးပွားရှာသည့်အတွက်ကြောင့်သံဝနေခက်ခဲတယ်ဆိုတာမရှိဘူးတရားကြောင့်ခက်ခဲတာမဟုတ်ဘူးတခြားချွေရင်ချက်ကြောင့်ခဲရင်နာတာဖြစ်တယ်အေးတရားနဲ့အညီတရားအတိမကွာပဲစီးပွားရှာဖို့မြတ်စွာဘုရားကအနတ္တုတ်တံဟောထားတဲ့အခါလောကမှာလူရည်လို့ဖြစ်လာပြီဆိုလို့ရှင်စီးပွားရေးမျက်စီရှိရမယ်နောက်တစ်ခုကကိုချင်းတရားနဲ့ဆိုင်ရာမျက်စီရှိရမယ်ဓမ္မအမြင်မျက်စီနှမျိုးရှိမှပြည့်စုံတယ်လို့ဒီလိုပြောတာနော်စီးပွားရေးမျက်စီတစ်မျိုးတည်းသာရှိပြီးတော့ကိုချင်းတရားနဲ့ပတ်သက်တဲ့အမြင်မျက်စီမရှိဘူးဆိုလို့ရှင်အဲ့ဒီပုဂ္ဂိုလ်ရဲ့စီးပွားချမ်းသာဟာမကြခင်ပဲပြက်ပြားသွားတတ်တယ်မပြက်ပြားတောင်မှထိုပုဂ္ဂိုလ်ရဲ့ဘဝနောင်ရေးဟာမျောလင်းချက်မကောင်းတဲ့အနေအထားမျိုးရောက်ရှိပြီးသွားတတ်တယ်ဒီလိုဆိုတာဒါကြောင့်မို့စီးပွားရှာပြီဆိုတဲ့အခါမှာတရားအတိနဲ့စီးပွားရှာဖို့လိုအပ်စီးပွားရေးမျက်စိရှိသလိုကိုချင်းတရားနဲ့ပတ်သက်တဲ့အမြင်မျက်စိကလည်းရှိရမယ်မရှိဘူးဆိုလို့ရှိရင်တစ်ဖက်မြင်စီးပွားရရင်ပြီးရောဘာပဲဖြစ်ဖြစ်စည်းပွားရရင်ပြီးရောဆိုတဲ့ပုံကမျိုးတွေဟာနောက်ဆုံးကြတော့ဒီဘဝမှာလည်းပဲစည်းပွားတွေပြက်ပြားနောက်တမလွန်ဘဝရောက်တဲ့အခါမှာလည်းပဲမကောင်းတဲ့အခြေအနေဆိုးတွေနဲ့ကြုံရတတ်တယ်ဒါလောကမှာလည်းပဲအင်တာတင်ရှားတဲ့တတိတာရကတွေရှိတာပေါ့မတရားတဲ့နည်းနဲ့စည်းပွားရှာတယ်လို့ဆိုတာဟာနဲ့စည်းပွားရှာတာလည်းလို့ဆိုလိန်လီကောင်းကြည့်ပြီးတော့စီးပွားရှာတာလေမတရားတဲ့နေနဲ့စီးပွားရှာတယ်မမမကံပစ္စည်းအတုတွေလောက်ပြီးတော့စီးပွားရှာတာလေမတရားတဲ့နေနဲ့စီးပွားရှာတယ်မမမကံအချင်းအတွေတွေနဲ့လောက်ပြီးတော့စီးပွားရှာတာလေမတရားတဲ့နေနဲ့စီးပွားရှာတယ်တရားအသည့်ကင်းကွာသွားပြီဆိုလို့ရှိရင်ဝေจิตနာရရှိရေးတခုတည်းကိုသာဥတည်ပြီးတော့ပြုလုပ်တတ်သည့်အတွက်ကြောင့်တန်တရားနောင်ရေးဟာကောင်းနိုင်တဲ့အလားအလာမရှိဘူးပေါ့ဒါကြောင့်မို့မြတ်စွာဘုရားကအခုဘဝလည်းကောင်းနောက်ဘဝလည်းကောင်းသာဝရကောင်းတဲ့အကောင်းမျိုးဖြစ်အောင်မြတ်စွာဘုရားဒီကဲအေးလောကမှာလူရည်လို့ဖြစ်လာလို့ရှိရင်တဲ့ပညာမျက်စိနှမျိုးရှိဖို့လိုအပ်တယ်တစ်ဖက်မြင်ဆိုလို့ရှိရင်မပြည့်စုံဘူးစီးပွားရေးမျက်စိတစ်မျိုးတည်းသာရှိလို့မဖြစ်ဘူးကိုချင်းတရားနဲ့ပတ်သက်တယ်လေမျက်စိရှိရတယ်။ဒါမှမဟုတ်စီးပွားဥစ္စာတွေတိုးတက်လာပြီဆိုတဲ့အခါမှာထိုစီးပွားဥစ္စာတွေကိုကိုချင်းတရားရှုထောင့်ကနေပြန်ပြီးတော့ထိန်းသိမ်းဆောက်ရှောက်ပေးရတယ်။ကိုချင်းတရားနဲ့ပြန်မထိန်းဘူးဆိုလို့ရှိရင်စီးပွားတက်လာတဲ့ပုံစံတွေဟာစီးပွားပြတ်သွားတာမျိုးဖြစ်တယ်တယ်လို့ဆိုတာအဲဒါကြောင့်ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့ကတရားအတိမကွာစီးပွားရှာစီးပွားကိုတော့ရှာမှာမရှာလို့မရဘူးပေါ့လူဘဝရလာတယ်ဆိုလို့ရှိရင်တော့စိစိဥ္စာနဲ့ပြည့်စုံအောင်ကြိုးစားအားထုတ်ကြဒါကမြတ်စွာဘုရားကိုယ်တိုင်ကိုယ်ကလည်းလူဘဝရလာရင်စီးပွားမရှာရဘူးလို့မပြောဘူး level နဲ့သူ့အဆင့်နဲ့သူဒီလိုမှတ်ရသူအစ်စ်နဲ့သူဆိုတာဒီဘဝမှာကောင်းကျိုးချမ်းသာတွေရပြီးတော့ဘဝမှာအောင်မြင်ကြီးပွားပြီးတော့ပျော်ရွှင်ချမ်းမြေ့စွာနေခြင်းသလားနေနိုင်တဲ့နိလန်းတွေမြတ်စွာဘုရားပေးဒီဘဝတွေမကဘူး
ဒီဒီအချာမဲ့နောင်ဘဝရောက်တဲ့အခါရောခေါင်းရံသူဂတိကိုရောက်ချင်သလားဆိုလို့ရှိရင်လေဒီဘဝမှာဘာတွေလုတ်တဲ့နေဆိုတာမြတ်စွာဘုရားဟောထားတယ်နောက်ပြီးတော့အစင်းမြင့်တဲ့ပုဂ္ဂိုလ်ကြီးရောက်သွားတဲ့အခါကျတယ်ဒီဘဝစီးပွားချမ်းသာလဲမလိုလားဘူးနောင်ဘဝခေါင်းရံသူဂတိဆိုတာလဲမလိုလားဘူးဘဝတန်တရာကြီးကိုညီငွေပြီးတော့နိဗ္ဗာန်ချမ်းသာကိုလိုချင်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေအတွက
ဒိဋ္ဌဓမ္မိကတ္ထဒီဘဝကောင်းကျိုးချမ်းသာတွေရရှိရင်တံပရာယိကတ္ထကမလွန်ဘဝကောင်းကျိုးချမ်းသာတွေရရှိပရမတ္ထအမြင့်ဆုံးနိဗ္ဗာန်ဆိုတဲ့ချမ်းသာရရှိရေလို့ဒီလိုအဆင့်၃ဆင့်ပိုင်းခြားပြီးတော့ကိုယ်လည်းပဲနဲ့ကိုယ်အလုံးလုံးကြအောင်ဖြစ်တယ်ဟုတ်အေးစီးပွားရှာခြင်းနဲ့ဆိုရင်ဘယ်လိုရှာရမလဲရသော်ဘုရားကပြည့်ပြည့်စုံစုံဟောထားတယ်ဘုရားတရားတော်သိသည်ဖြစ်စေမသိသည်ဖြစ်စေဘုရားဟောထားတဲ့အကြောင်းတရားတွေနဲ့ကိုက်ညီအောင်ဆောင်ရွက်သွားတဲ့ပုဂ္ဂိုလ်တွေဟာစီးပွားချမ်းသာတိုးတက်သွားတာအချင်းလောကမှာတော့စီးပွားရေးအတွက်လမ်းညွှန်မှုပြုနိုင်တဲ့ပညာရှိတွေအမတန်မှပေါ်ပါတယ်ဒီနေ့ခေတ်မှာဆိုလို့ရှိရင်စီးပွားရေးပညာရပ်ဆိုတာအမတန်မှ ਨੇ ကျဲလာတယ်ပေါ့သို့တော်မြတ်စွာဘုရားကစီးပွားရေးနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ပြီးတော့ဟောထားတာရှိတယ်ဒါလည်းအလုံးမှတ်သားစရာကောင်းတဲ့အချက်အနှစ်ချုပ်ပြီးဟောထားတာဘာလဲလို့ဆိုရင်ဒီဘဝကြီးဘဝချမ်းသာမှုကိုလိုလားပြီဆိုလို့ရှိရင်တော့ပြည့်စုံမှု၄မျိုးကုသဏ္ဍမှာဒီ၄မျိုးကိုလိုက်နာရှင်းသုံးရမယ်လို့ဒီလိုပြောတာနမတိကဘာလို့ဘာအလုံးနဲ့ပဲလှုပ်လှုပ်လောက်ကန်စားတော့ပြီဆိုတဲ့အခါမှာကိုလောက်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးချိုးချိုးစားစားလောက်ကန်ဆောင်ရွက်ဖို့လို့ဘယ်ကိစ္စပဲဖြစ်ဖြစ်လုံးလုံးဝိရိယထုတ်ပြီးလုပ်တဲ့အလုပ်တစ်ခုဟာအောင်မြင်ကြီးပွားမှုကိုဥတည်သွားတာအကျိုးအဲ့ဒါကိုမြတ်စွာဘုရားကဥဋ္ဌာဏတံပရာလို့ဒီလိုဟောတယ်ဘယ်ကိစ္စလုပ်လို့နော်တက်တက်ကြွားကြွားကျိုးကျိုးဆန်းဆန်းလှုပ်ဖို့လိုအပ်တယ်ပေါ့အဲ့ဒါလိုကျိုးကျိုးဆန်းဆန်းလှုပ်သည့်အတွက်ကြောင့်ကဘာမှာစီးပွားရေးအရာကျော်ဝချမ်းသာသွားတဲ့ပုံစံတွေအများကြီးရှိတယ်ကျိုးစားမှုရဲ့ရလက်ပေါ့နော်အေးဘယ်ကိစ္စဖြစ်ဖြစ်ကျိုးကျိုးဆန်းဆန်းဇွဲကောင်းကောင်းနဲ့လှုပ်သွားပြီဆိုလို့ရှိရင်အောင်မြင်ကြီးပွားနိုင်တယ်တဲ့အဲ့ဒီနေရာမှာမြတ်စွာဘုရားကကျိုးစားလို့ဆိုတဲ့နေရာမှာအချက်၃ချက်ထိသိမ်းပြီးတော့ဟောထားတာအလွန်မှတ်သားစရာကောင်းကိုလုပ်တဲ့အလုပ်ကိုကြိုးကြိုးစားစားတော့လုပ်ပါရဲ့ဘာတွေလိုအပ်လဲဆိုရင်နံပါတ်၁လုပ်ငန်းကျွမ်းကျင်မှုလိုအပ်တယ်နံပါတ်၂ဇွဲကောင်းမှုလိုအပ်တယ်နံပါတ်၃နီးပညာလိုအပ်တယ်ဟောဘယ်လုပ်ပဲလုပ်လို့ကျွမ်းကျင်ရမယ်လုပ်ငန်းကျွမ်းကျင်မှုရှိရမယ်ဇွဲကောင်းရမယ်ဤပညာတက်သိရမယ်တက်သိပြီဆိုလို့ရှိရင်အောင်မြင်ကြီးပွားတာဒါမြတ်စွာဘုရားလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ဟောခဲ့တဲ့တရားပဲစီးပွားချမ်းသာတိုးတက်ခြင်းနဲ့ဆိုရင်အလုပ်ကြိုးစားတဲ့အေးမကြိုးစားဘူးအချိန်ဖြုံးနေတယ်ဆိုလို့ရှိရင်အောင်မြင်ကြီးပွားမှုဆိုတာမရနိုင်ဘူးဆိုတာဒီကနေ့ခေတ်မှလည်းတက်သိတာရကလည်းညများစွာရှိတာပေါ့ဒါကြောင့်မို့ကြိုးစားအထုတ်အဲ့ဒီကြိုးစားအထုတ်မှုဆိုတဲ့နေရာမှာလဲကြိုးစားတိုင်းရသလားလို့ဆိုတော့လိုအပ်ချက်တွေကလုပ်ငန်းကျွမ်းကျင်မှုလဲလိုအပ်တယ်ဇွဲကောင်းမှုလဲလိုအပ်တယ်ဤပညာလဲလိုအပ်တယ်အဲ့တော့ဇွဲကောင်းတဲ့လူဤပညာတတ်တဲ့လူလုပ်ငန်းကျွမ်းကျင်တဲ့လူကပို့ပြီးတော့ကြီးပွားဒါကြောင့်မို့ကြီးပွားတိုးတက်မှုရဖို့ရအတွက်ကကြိုးစားအထုတ်မှုပေါ်မှာမူတည်တယ်လို့ဒီလိုဆိုတာကဲဒါဖြင့်ကောင်းပြီကြီးပွားအထုတ်လို့ပစ္စည်းဥစ္စာတွေရလာပါပြီတဲ့နောက်တစ်ခုလိုအပ်ချက်ကဘာလို့ဆိုအာရခတမရာထိမ့်သိမ်းဆောင်ဆောင်မှုတွေလုပ်ဖို့လိုတယ်လောက
ူတွေဟာရအောင်တော့ရှာတယ်ရှာထားတဲ့ပစ္စည်းဥစ္စာတွေအသိမတတ်သည့်အတွက်ကြောင့်ယန္တမျိုး၅ပါးနဲ့ပျက်စီးတာတို့အလေလွင့်ဖြစ်တာတို့ဒါမျိုးတွေနဲ့ကြုံပြီးတော့နောက်ဆုံးမှလုံးမပါသွားတာလည်းဖြစ်တတ်တယ်အလေအလွင့်ဆိုတာကိုထိမ့်သိမ်းဆောက်ရှောက်နိုင်ဖို့လိုအပ်တယ်အဲ့ဒါကြောင့်မို့ဘယ်လုပ်ပဲလုပ်လို့အလေအလွင့်မရှိအောင်ထိမ့်သိမ်းဆောက်ရှောက်မှုဆိုတာဒါအမှန်တမ်းအရေးကြီးတယ်လို့ဒုတိယလိုအပ်ချက်ကိုမြတ်စွာဘုရားဟောတာကောင်းပြီကြိုးလဲကြိုးစားတယ်အလေအလွင့်မရှိအောင်လည်းထိမ့်သိမ်းဆောက်ရှောက်တယ်နောက်တစ်ခုဘာလို့လဲလို့ဆိုရင်တမစီဝိတာဝင်ငွေထွက်ငွေမျက်မျက်တာ30တက်ဖို့လိုအပ်တယ်ဝင်ငွေတဲ့ထွက်ငွေကမကျော်စရာဘူးဝင်ငွေအတွင်းမှသာထွက်ဝင်ရှိရဝင်ငွေတဲ့ထွက်ဝင်ကကျော်သွားပြီဆိုရင်ကျွတ်တင်တာပေါ့ရတော့အဖြစ်ဒီဟာကိုမစဉ်းစားတဲ့ပုဂ္ဂိုလ်တွေဟာဝင်ငွေထွက်ငွေမျက်မျက်တာမသုံးသည့်အတွက်ကြောင့်ကျွေးတွေတင်းပြီးတော့နောက်ဆုံးမှလုံးဝပန်းသွားတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်မြတ်စွာဘုရားကကိုယ်အတိုင်းတာနဲ့ကိုအတုံးနဲ့အဖြုံးဒီလက်ခုနိုင်ချိန်ပြီးတော့အတုံးကိုသာတုံးပြီးတော့ကိုနေစဉ်ဝင်ငွေရဲ့အတွင်းမှာပဲရှိနေကိုဒီလိုဟောတာအဲ့ဒီထဲမှာမြတ်စွာဘုရားပေးတဲ့စီပွားရေးနီးစနစ်တစ်ခုကပါတော့ကိုမှရှိတဲ့ဝင်ငွေရဲ့၄ဘုံပုံနော်ဝင်ငွေကို၄ဘုံပုံပြီးတော့တဘုံကို emergency အတွက်ထားလို့လာလို့ရှိရင်သုံးဖို့ဆိုခုခေတ်ဆိုရင်တော့ဘာမှအကောင့်ဖွင့်ထားဘူးတဘုံကိုအကောင့်ဖွင့်ထားကျန်တဲ့တဘုံကနေစဉ်စားဝတ်နေရေးအတွက်သုံးပြုနှစ်ပုံကတော့စီးပွားရေးအတွက်ထပ်မံပြီးတော့ရင်းနှီးမြှုပ်နှံလို့ဒါလည်းမြတ်စွာဘုရားဟောခဲ့တာပဲလူ့ဘဝလူလောကမှာမိသားစုဘဝနဲ့နေထိုင်ပြီးဆိုလို့ရှိရင်အခုလိုစနစ်တကျစီးပွားရှာတတ်တဲ့ပုဂ္ဂိုလ်တယောက်ဟာမချမ်းသာတောင်မှပဲမစင်ရဲဘူးလို့ဒီလိုဆိုလို့တတိကြီးမဖြစ်တောင်မှချို့ချို့ငယ်ငယ်မရှိရအေးဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ကဒီဘဝကြီးဘဝတိုးတက်ဖို့ရာအတွက်စီးဘဝရှာကြပြီဆိုရင်ဒီအချက်၄ချက်အမှန်တမ်းအရေးကြီးတယ်လို့ဒါဗုဒ္ဓဘာသာဝင်သူတော်ရှင်တွေအတွက်မြတ်စွာဘုရားကဆုံးမဩဝါဒပေးတဲ့အရာတစ်ခုပဲ။ဘာဖြစ်လို့တော့ဆိုရင်လောကလူသားတွေဟာလူဘဝရောက်လာပြီဆိုရင်ဘာဖြစ်ချင်ကြတော့လို့လူတွေရဲ့ဆန္ဒကိုယ့်ရဲ့ဆန္ဒကိုပြောမယ်ဆိုရင်တော့အမျိုးမျိုးတော့ပြောကြမှာပေါ့နော်သို့တော့မြတ်စွာဘုရားထုတ်ဖော်ထားတဲ့လူတွေရဲ့ဆန္ဒပြောကြည့်ရအောင်လူတွေဟာဘလို့ဆန္ဒရှိကြသလဲလို့ဆိုလူဘဝရလာပြီဆိုလို့ရှိရင်တော့အတိုင်းနဲ့အဝိုင်းနဲ့မိသားစုနဲ့တရားသဖြင့်စီးစိမ်ဥစ္စာတွေတိုးပွားလာတာကျွဲဝချမ်းသာလာတာကိုလိုလားတယ်ကျွဲဝချမ်းသာမှုကိုလိုလားလာကြအဲ့လိုကျွဲဝချမ်းသာမှုကိုလိုလားတဲ့ဆန္ဒဟာလူတိုင်းလူတိုင်းမှာရှိလူဝါရလာပြီးစီးပွားဖြစ်ခြင်းနဲ့ကျွဲဝချမ်းသာခြင်းဒါလူတွေရဲ့ဆန္ဒဆိုလိုတာလူတိုင်းလူတိုင်းဟာမိသားစုဘဝတစ်ခုတည်ထောင်တာပြီဆိုလို့ရှိရင်လူချမ်းသာတယောက်ဖြစ်ချင်စီးပွားဥစ္စာမတောင်းမတမကြောင်းမကြနဲ့ချမ်းသာကြွယ်ဝတဲ့ပုံကူမျိုးဖြစ်ချင်တယ်ဒါလူတွေရဲ့နေစဉ်ရဲ့ဆန္ဒတစ်ခုကိုမြတ်စွာဘုရားဟောတာဒါဖြင့်အဲ့ဒီဆန္ဒဖြည့်ဆည်းဖို့ရလူတိုင်းရနိုင်သလားဆိုမရနိုင်ဘူးမိသားစုနဲ့လူဘဝရလာလို့အဲမိသားစုဘဝနေတဲ့အခါမှာလူတိုင်းဟာချမ်းသာကြွယ်ဝလာလို့ဆိုမကြွယ်ဝဘူးတနေ့လို့တနေ့စားဒီလိုလက်လို့လက်စားနဲ့ဆင်းရဲတဲ့ပုံကမျိုးတွေလည်းအများကြီးရှိတယ်သို့တော့သူတို့မေ့ကြည့်ရင်လည်းချမ်းသာကြွယ်ဝခြင်းနာအကြည့်ပဲအကုန်လုံးချမ်းသာကြွယ်ဝခြင်းဒါလူဆန္ဒနောက်တစ်ခုကဘာလို့ဆိုရင်နောက်ဆန္ဒတခုကလူတိုင်းလူတိုင်းဟာချမ်းသာကြွယ်ဝပြီးတော့ဘာဖြစ်တယ်ဆို
ကုန်တရင်ကြော်ကြားခြင်းတယ်ကုန်တရင်ကြော်ကြားခြင်းတင်ပေါ်ကြော်ကြားခြင်းတယ်ဆိုတဲ့ဆန္ဒရှိကြတယ်နော်ပစ္စည်းဥစ္စာကြော်ဝခြင်းနဲ့တင်ပေါ်ကြော်ကြားခြင်းတယ်ကဲဒီဆန္ဒနှစ်ခုပြီးဝပြီဆိုတော့နောက်ထပ်ဘာဆန္ဒရှိသေးတယ်ဆိုရင်အေးဘဝတစ်ခုမှာအစဉ်ပြေပြီးတော့နေရတဲ့အခါမှာဘာဖြစ်ခြင်းညာတော့ဆိုတော့အသက်ရှိခြင်းညာတဲ့လူတိုင်းလူတိုင်းနော်ဒါကြောင့်မလို့အသက်ရှိပါစေကျန်းမာပါစေနဲ့ဆုပေးကြတာလေအဲ့တော့ဆုပေးတယ်ဆုတောင်းတယ်အသက်ရှိခြင်းဒါဖြင့်ကြော်ချမ်းမှုဆိုတာလေလူတိုင်းရလားဆိုမရအသက်ရှိတာဆိုတာရောလူတိုင်းရလားလို့ဆိုမရအဲ့တော့မရနိုင်တဲ့ဟာတွေဒါခဲရတဲ့အရာတွေပဲလို့ဒီလိုဆိုဒါတွေနဲ့ပြည့်စုံပြီလားလို့ဆိုတော့လူတွေရဲ့နောက်ဆုံးဆန္ဒတစ်ခုကပါလေနော်ပစ္စည်းဥစ္စာတွေတိုးတက်လို့ကြွယ်ဝချမ်းသာတဲ့ဘဝလည်းရပြီဂုံတရင်ကြော်ကြားမှုလည်းရှိပြီအသက်လည်းရှိပြီဆိုတဲ့အခါကျဘဝဆိုတာဒီတိုင်းရနေမှာမဟုတ်ဘူးတနေ့ကျတော့ဒီဘဝကနေပြီးစွန့်လွတ်ကြနောက်ဘဝဆိုတာရောက်ကြအဲ့တော့ဒီဘဝကစွန့်လွတ်ပြီဆိုတဲ့အခါကောင်းရာဒုက္ခတိဘုံကိုရောက်ခြင်းတဲ့ဆန္ဒလူတိုင်းမှာရှိတယ်အဲ့ဒါပုဂ္ဂိုလ်ကိုစစ်ဆေးပြီးတော့ကြည့်ပေါ့ကို့မှာဒီလိုဆန္ဒမျိုးတွေရှိသလားလူသားအားလုံးမှာဒီလိုဆန္ဒမျိုးတွေရှိသလားစဉ်းစားကြည့်လူတိုင်းလူတိုင်းဟာကောင်းရာဒုက္ခတိဘုံရောက်ခြင်းတဲ့နောက်ဆုံးဆန္ဒအဲ့ဒါလို့ဆန္ဒရှိပေမဲ့လို့လူတိုင်းဟာကောင်းရာဒုက္ခတိကိုရောက်သလားဆိုမရောက်ဘူးအေးဒီအချက်လေးချက်ဟာစီပါဥစ္စာတိုးတက်ခြင်းဂုံတရင်ကြော်ကြားခြင်းအသက်ရှိခြင်းတည်ပြီးတဲ့နောက်မှာလည်းပဲကောင်းရာသူတည်ဖို့ရောက်ခြင်းဆိုတဲ့ဒီအချက်လေးချက်ဟာလူတိုင်းလူတိုင်းလိုချင်တော်လဲရဖို့အမှန်တမ်းခက်တဲ့အချက်လေးချက်ပါဒီလိုဆိုလိုတာနော်အဲ့ဒါကြောင့်မို့လို့ဒီအချက်လေးချက်ရလာဖို့ရအတွက်ဘာတွေလုပ်ဖို့လိုအပ်တယ်ဆိုတော့ရသော်ဘုရားကအပြင်အကြောင်းတစ်ခုအနေနဲ့ကလျာဏမိတ္တမိကောင်းဆွေကောင်းတွေရှိဖို့လိုတယ်လောကမှာအပေါင်းအသင်းဟာအမှန်မှအရေးကြီးတယ်အပေါင်းအသင်းမှားသွားပြီဆိုလို့ရှိရင်လူဟာဆင်းရဲတွေနစ်သွားတာကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းပင်လို့ကောင်းရာတွေကိုတွပြီးကောင်းမှုတွေကိုပြုတဲ့ပုဂ္ဂိုလ်တွေဟာတစ်ဆင့်တစ်ဆင့်နဲ့မြင့်လာညည်ယုံနေမကဘူးစိတ်ချမ်းသာမှုတွေအစဉ်ပြေမှုတွေနော်ဒါမျိုးတွေရတတ်ကြမို့လို့ကလျာဏမိတ်တမိတ်ကောင်းဆွေကောင်းတွေရှိဖို့လိုအပ်တယ်လို့ဆိုဟောလောကကြီးမှာကြီးပွားတိုးတက်ဖို့အတွက်ကြီးပွားတိုးတက်ခြင်းနဲ့လို့ဆိုလို့ရှိရင်ဆံရဆံရအကြောင်းတရားတွေဖြစ်ဆောင်အောင်လုပ်ဘာပဲဖြစ်ဖြစ်အကျိုးလိုခြင်းအကြောင်းတရားကိုပဲလုပ်ရအကျိုးတိုက်ရိုက်ယူလို့မရဘူးအကြောင်းတရားကိုဖန်တီးအခုကြည့်မိမိတို့တားငယ်တမင်းငယ်တွေမိဘကနေပြီးတော့ပညာဓာတ်ကြီးဖြစ်အောင်လုပ်ပေးနိုင်လားဆိုတော့မပေးနိုင်ဘူးအကြောင်းကိုပဲလုပ်ပေးကြဘာတွေလုပ်ပေးအကြောင်းကောင်းကောင်းထားပေးတယ်နော်ဆရာကောင်းကောင်းစီအပ်ပေးတယ်တက္ကသိုလ်ကောင်းကောင်းသွားထားတယ်ဟောဒီလိုပဲလုပ်ပေးလို့ရအဲ့လိုလုပ်ပေးတဲ့အခါမှာသာသမီကိုယ်တိုင်ကကြိုးစားပါမှမကြိုးစားလို့ရှိရင်မိဘတွေရဲ့မျှော်လင့်ချက်ရတာမဟုတ်ဘူးထို့တူပဲလူတိုင်းလူတိုင်းရဲ့မျှော်လင့်ချက်တွေအောင်မြင်ဖို့ရအတွက်အကြောင်းတရားတွေလုပ်ဖို့လိုအပ်တယ်ကောင်းတဲ့အကြောင်းတရားတွေလုပ်နေမှကောင်းတဲ့အကျိုးတရားဆိုတာဖြစ်တယ်ဆိုပါစို့ဒါကကိုလုပ်တဲ့ရက်လက်အတိုင်းသွားတယ်ဆိုတာဓမ္မပင်စိုက်လို့ရှိရင်ဓမ္မဇီးကိုစိုက်ရင်ဓမ္မပင်ပဲဖြစ်ပြီးဓမ္မသီးပြီးမှာပဲတရက်ပင်စိုက်လိုက်လို့ရှိရင်တရက်ပင်ကြီးထွားလာပြီးတော့တရက်သီးပြီးမှာပေါ့ကိုလုတ်တဲ့အတိုင်းပဲရက်လက်ဆိုတာပေါ်လာတတ်တယ်ဒါကြောင့်မို့လို့အဲ့ဒီရက်လက်တွေရဖို့ရအတွက်ရသော်ဘုရားကဆံရဆံရအကြောင်းတရားတွေကိုကြိုးစားအထုတ်ဖို့ဆိုဒီလိုဟောတာနော်အဲ့တော့အဲ့ဒီဟောတဲ့အတိုင်းဘုန်းကြီးတို့တွေလိုက်နာကျင့်သုံးကြမယ်ဆိုရင်ဒီဘဝမှာလည်းချမ်းချမ်းသာသာစီးပွားဥစ္စာအောင်မြင်လို့
လူချင်းနာတွေရရှိပြီးတော့သွားနိုင်တာပေါ့ဘုရားဘာသာဝင်သူတော်စင်နေအနေနဲ့ကစီးပွားရှာပြီးဆိုလို့တရားအသိမကင်းမကွာတရားလက်လွတ်စီးပွားရှာတာမျိုးကိုမြတ်စွာဘုရားကမနစ်တဲ့ဘာဖြစ်လို့မနစ်တဲ့တယ်လို့ဆိုရင်မတရားတဲ့နေ့နဲ့စီးပွားရှာလို့ရှိဒီဘဝမှာလည်းပဲမကောင်းတာနဲ့ကြုံတွေ့ရတယ်နောက်ဘဝလည်းညှို့လင်းချက်ကောင်းမှုမရှိတော့ဘူးအေးဒါကြောင့်မို့လို့ကိုချင်းတရားမပြတ်ပြအောင်တရားအတိမကွာဘဲနဲ့စီးပွားရှာမယ်လို့စီးပွားရှာတဲ့ဤစနစ်ကအချင်းချုပ်ကတော့အလုံးကျိုးစားအလေလွတ်မရှိအောင်ထိမ့်သိမ်းဝင်ငွေထွက်ငွေမြတ်မြတ်တာတာသုံးမိကောင်းဆွေကောင်းရှိပါစေဒါပဲအဲ့ဒီအချက်တိုင်းပြည့်ပြည့်စုံစုံကျိုးစားအထုတ်ပြီးဆိုတဲ့အခါစီးပွားဥစ္စာတွေတိုးတက်လာတာကဲစီးပွားဥစ္စာတွေတိုးတက်လာပြီဆိုတဲ့အခါရလာတဲ့စီးစိမ်ဥစ္စာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားသခင်ကိုရောင်မြတ်ကစနစ်တကျသုံးဆွဲနည်းကိုလည်းဟောကြားထားတာရှိလူတိုင်းလူတိုင်းဟာစီးပွားရှာပြီးစီးပွားတွေရလာပြီရလာတဲ့စီးပွားကိုဘယ်လိုနေရာအသုံးချရမလဲမြတ်စွာဘုရားကရလာတဲ့စီးပွားဥစ္စာဆိုတာတဲ့ရှားဖွေစုဆောင်းပြီးတင်ထားဖို့မဟုတ်ဘူးနံပါတ်၁ကိုယ့်ကိုယ်ကိုချမ်းသာအောင်ထားရမယ်ဟောရလာတဲ့စီးပွားဥစ္စာကိုအသုံးပြုပြီးတော့နံပါတ်၁ကိုချမ်းသာအောင်နေနံပါတ်၂မိဘတွေဆွေမျိုးသားချင်းမိဘတွေချမ်းသာအောင်ထားနံပါတ်၃သားမယားတွေချမ်းသာအောင်ထားနံပါတ်၄ကိုယ်အိမ်မှာအလုံးလုံးနေတဲ့ပုံကိုယ်ကြီးချမ်းသာအောင်ထောက်ပံ့နံပါတ်5မိษွေအပေါင်းအသင်းတွေကိုတတ်နိုင်တယ်များကူညီထောက်ပံ့နံပါတ်5ကြတော့မှကုသိုလ်ကောင်းမှုပြုလို့ဒီလိုမျက်စောပြားဟောတာအဲ့ဒီတိုင်စနစ်တကျသုံးပြီဆိုလို့ရှိရင်ရလာတဲ့စီးပွားကိုစနစ်တကျ300ရောက်တယ်ပေါ့အဲ့ဒါလို့စနစ်တကျ300ရောက်တဲ့ပုံကိုယ်ဟာဒီဘဝမှာလည်းပဲတရားသဖြင့်စီးပွားရှာတယ်ပြန်စီးပွားရှာပြီးရလာတဲ့စီးပွားကိုလည်းပဲစနစ်တကျသုံးဆွဲပြီးဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့ဒီဘဝမှာဒီဘဝကလည်းကျင့်တတ်ဆရာကောင်းတယ်နောက်ဘဝအတွက်လည်းကျင့်တတ်ဆရာကောင်းနောက်ဘဝဆိုတာကတော့ခွန်ကြီးတို့တွေမြတ်စွာဘုရားအပေါ်မှာယုံကြည်ပြီးတော့တာနောက်ဘဝဆိုတာပြောရကိုကိုယ်တိုင်ကနောက်ဘဝကိုမသိနိုင်မသိနိုင်တော့ဒီဘဝဆိုတာတော့တေချာသိလို့ရအဲ့တော့သိနိုင်တဲ့ဒီဘဝမှာကိုကိုယ်တိုင်ဖြစ်အောင်ကြိုးစားပြီးတော့မသိနိုင်တဲ့နောက်ဘဝအတွက်ကတော့မြတ်စွာဘုရားရဲ့လမ်းညွှန်ချက်အတိုင်းလိုက်နာခြင်းသို့ဘုလိုအပ်တယ်ဒီလိုဆိုတာပေါ့နော်အဲ့တော့ဗုဒ္ဓဘာသာဝင်သူတော်စင်တွေအနေနဲ့စီးပွားရှာပြီးဆိုတဲ့အခါမှာတရားအတိမကွာစီးပွားရှာတာဟုတ်ပြီသို့တော့လောကမှာစီးပွားရေးမလုပ်တဲ့အရာတွေလည်းရှိသေးတယ်။ရသဗျာကိုရောမြတ်ကဖယတရားတန်ခါယရဏသုံးပါးကိုကိုယ်ကိုစိတ်ကတဲ့ပုဂ္ဂိုလ်တွေအယောင်းဝယ်မလုပ်တဲ့အရာ၅မျိုးဆိုပြီးဟောတာ။ဒါလွန်ခဲ့တဲ့နှစ်ပေါင်း2500ကဟောတာလားဝဋိဆတုတ်လို့ခေါ်တယ်။ဝဋိဆဆိုတာ trick ပဲ။ကုံသွယ်မှုမလုပ်တဲ့ကုံသွယ်မှုအယောင်းဝယ်မလုပ်တဲ့အရာပါရီတော်ဆိုတော့တတ္ထဝနေစာလူတွေကိုတတ်ဖြတ်ဖို့ရအတွက်လက်နဲ့အယောင်းအဝယ်မလုပ်သင့်ဘူးတဲ့ညဆရာဗုဒ္ဓဘာသာဝင်သူတော်စင်တွေအယောင်းအဝယ်မလုပ်ရတာနံပါတ်၁လက်နဲ့အယောင်းအဝယ်မလုပ်သင့်ဘူးနံပါတ်၂ကဘာလို့ဆိုရင်လူကုန်ကူးတာမလုပ်ရဘူးဒါပေမဲ့ခဏခေတ်ခေတ်စားနေတဲ့လူကုန်ကူးတာညဆရာခေါ်ခဲ့တာဟုတ်သလားဆိုဟုတ်တယ်ရသော်ဘုရားကတတ္တဝနေစာလို့ခေါ်ခဲ့တာတတ္တဝနေစာကိုထက်ကရာဆရာကရှင်းပြတဲ့အခါမှာလူတယောက်ကိုတစ်ဖက်သားကိုခြေကျုံအဖြစ်ခိုင်းမို့ရအတွက်ရောင်းစားတာမျိုးခုခေတ်လူကုန်ကူးတာဒီလိုဆိုလို့အဲ့ဒါလည်းပဲဘုရားဘာသာဝင်နေမလုပ်သင့်ဘူးတဲ့နောက်တစ်ခုကဝိတ္တဝနေစာလူရဲ့အတက်ကိုသိစေနိုင်တဲ့အစိတ်တွေ
ရောင်းဝယ်တာမျိုးမလုပ်ရဘူးတတ္တဝါတွေကိုသိစေတတ်တဲ့အစိတ်လက်တွေကိုရောင်းဝယ်မလုပ်ရဘူးတဲ့နောက်တစ်ခုကဘာလို့စေမန္တဝနိစ္စသားကောင်လေးတက်ပြီးတော့အသားအယောင်းဝယ်မလုပ်တဲ့မူတဲ့ဒါဗုဒ္ဓဘာသာဝင်နေမလုပ်ရမယ်နောက်ဆုံးကတော့ဘာလို့ဆိုမစ္ဆဝနိစ္စမူရစေဝါအယောင်းဝယ်မလုပ်ရဘူးအဲ့တော့ဒီမူရစေဝါကိစ္စမြတ်စွာဘုရားလွန်ခဲ့တဲ့နှစ်ပေါင်း1500ခရီးကဟောခဲ့တာနော်ခဏိအထိလည်းပဲဒီမူရစေဝါပြဿနာရှိနေတော့ပဲပေါ့မရောရဘူးတဲ့ဟောစင်ကာပူနိုင်ငံတို့မလေးရှားနိုင်ငံတို့ဆိုလို့ရှိရင်ဗီဇာယူလို့ရှိရင်ဗီဇာရဲ့ထိပ်မှရိုက်ထားတယ်နော်ထိပ်မှစာရင်းကြီးနဲ့ရိုက်ထားတာမူရစေဝါအယောင်းဝယ်လုပ်ရင်တေတံလို့ဆိုပြီးတော့ရိုက်ထားတာဖော်ပြထားတာရှိအေးမူရစေဝါမောင်ကိုသွင်းလာလို့ရှင်တည်တံပေးနိုင်တယ်လို့ဆိုတယ်တတိပေးထားဒီကနေ့ခေတ်မှာလည်းပဲဒါတွေကရှိနေတယ်အဲ့တော့မြတ်စွာဘုရားသခင်ကိုရောမြတ်ဆုံးမခဲ့တဲ့အတိုင်းနေထိုင်ကြမယ်ဆိုရင်ဘုရားဘာသာဝင်တွေဟာအခုလိုအယောင်းဝယ်၅မျိုးကိုရှောင်ကျင်ပြီးတော့ကောင်းရောင်းကောင်းဝယ်နဲ့အသက်မွေးမယ်ဆိုလို့ရှင်ဒီဘဝမှာလည်းအပြစ်ကင်းမယ်နောက်ဘဝမှာလည်းအပြစ်ကင်းတယ်လို့ဒါဘုရားဟောတဲ့တုတ်တန်နေတယ်မှာပါတဲ့စကားပေါ့နော်အေးအဲ့ဒါလို့ဒီဘဝအကောင်းကျိုးချမ်းသာရဖို့ရတဲ့တရားအတိမကွာစီးပွားရှာချဒါဖြင့်နောက်ဘဝကောင်းဖို့အတွက်တော့ဘာလို့ကဒီဘဝတင်ကောင်းနေလို့မဖြစ်သေးဘူးနောက်ဘဝဆိုတာကိုလည်းအနာဂတ်အတွက်အခုပြစ္ဆုတ်ပံကာလကနေကျွတ်တင်ပြင်ဆင်မှုဆိုတာလောက်ရကျွတ်တင်ပြင်ဆင်မှုမလုပ်ဘူးဆိုတဲ့ပုံကိုယ်တွေဟာအနာဂတ်မှာမျောလင်းချက်မရှိတဲ့ပုံကိုယ်တွေဖြစ်သွားတယ်အဲဒါကြောင့်မို့ဒီဘဝကောင်းစားရုံနဲ့မပြီးသေးဘူးနောက်ဘဝကောင်းစားဖို့ဒီဘဝလည်းကောင်းစားမယ်နောက်ဘဝလည်းကောင်းစားမယ်ဆိုတဲ့ကိုချင်းတရားတွေနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတယ်နောက်ဘဝချမ်းသာကြွယ်ဝဖို့အတွက်သို့မဟုတ်နောက်ဘဝကိုယ့်ရဲ့မျောလင်းချက်အတိုင်းတည်သည်အခြားမဲ၌ကောင်းရာတုဂတိဘုံကိုရောက်ချင်တယ်လို့ဆိုရင်ဘာတွေရှိဖို့လိုတော့ရသော်ဗျာနံပါတ်1တထတထဆိုတာစာပေကျမ်းစာနေမှာတထဆိုတာကိုဖွင့်ဆိုတဲ့အခါမှာရသော်ဗျာရဲ့ဂုဏ်တော်ကိုယုံကြည်တာရသော်ဗျာရဲ့အသိဉာဏ်ကိုယုံကြည်တာကိုတထလို့ဖွင့်ဘာဖြစ်လို့ဒီလိုဖွင့်ရတာတော့လို့ဆိုမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တော့ဘုရားအပေါ်မှာယုံကြည်အားကိုးမှုရှိတဲ့အခါမှာဘုရားရဲ့အဆုံးအမလိုက်နာတာပေါ့မယုံကြည်ဘူးဆိုရင်ပဲလိုက်နာဆိုပါစို့ယောဂဖြစ်လာလို့ရှိရင်ဆရာဝန်တယောက်အပေါ်မှာယုံကြည်တယ်ဆိုရင်အဲ့ဒီဆရာဝန်စီသွားတာပေါ့သူပြောတဲ့စကားနားထောင်မှာပေါ့အကယ်၍မယုံကြည်ဘူးဆိုရင်ပဲနားထောင်ဒါကြောင့်မို့ယုံကြည်မှုဆိုတာရှိရမြတ်စွာဘုရားပေါ်မှာယုံကြည်မှုဆိုတာရှိယုံကြည်မှုမရှိဘူးဆိုရင်အဆုံးမဩဝါဒလိုက်နာမှာမဟုတ်ဘူးအလုံးကြားဘူးကြလေပဲမြတ်စွာဘုရားကတရားထုတရားမြတ်ရပြီဘုရားဖြစ်သူရောက်ပြီးတဲ့အခါမှာဘသူတွေကိုတရားဟောရမလဲလို့စဉ်းကျင်စဉ်းစားပြီးနောက်ဆုံးသောဂီတွေကိုခေါ်ဖို့ဆုံးဖြတ်လိုက်တဲ့အခါတိသဝဂီတွေဟာမြတ်စွာဘုရားအပါကခွာသွားပြီးတော့ဘုဘာရဏတိမိဂရာဟောဣတိပတနာတော်ရောက်နေကြ။အဲ့တော့သူတို့ကမြတ်စွာဘုရားရဲ့အပေါ်မှာယုံကြည်မှုအားနည်းသွားကြ။ဘုရားစီကခွာသွားတာကိုမယုံကြည်လို့ခွာသွားကြတာဖြစ်တယ်ပေါ့။မြတ်စွာဘုရားကြွလာတဲ့အခါမှာမြတ်စွာဘုရားတရားထုတရားမြတ်ရလာပြီ။ဘုရားဖြစ်လာပြီဆိုတာကိုသူတို့မယုံဘူး။မယုံသည့်အတွက်ကြောင့်လက်မခံကြ။အေးမြတ်စွာဘုရားကသုံးခါလောက်တေချာပြောอยู่อ่ะငါတရားတို့တရားမြတ်ရလာပြီငါဆုံးမမယ်နားထောင်ညဆိုတာပထမတစ်ခါနှစ်ခါပြောလို့မရနောက်ဆုံးအချိန်ကျတော့ယသော်ဗျာကဘာပြောရတော့ဆိုငါတရား6လပတ်လုံး6နှစ်ပတ်လုံးတရားရှာဝေးနေတဲ့အချိန်ကာလမှာငါတရားတို့တရားမြတ်ရတော့မယ်မင်းတို့မပြင်းညာနဲ့လို့တရားတို့တရားမြတ်ရတော့မယ်လို့ဒီလိုလေးတန်လေးတောင်ဟာဘူးသလားလို့ဆိုတော့ဘုရားကဘယ်တော့မှမပြောဘူးမပြောဘူးတာကိုသူတို့ပြန်ပြီးတော့စဉ်းစားမိတဲ့အခါဟုတ်တော့တယ်သူရလို့သာရတာပြောတယ်အရင်တော့ကတစ်ခါမှမပြောဘူးဆိုပြီးတော့ဘုရားပေါ်မှာယုံကြည်စိတ်ကလေးရောက်လာတယ်
အဲ့ဒီကြမှာဘုရားဟောတဲ့တရားကိုနားကြတယ်ဒါကြောင့်မို့ယုံကြည်မှုဆိုတာအရေးကြီးတယ်ပေါ့ဘာသာတရားနဲ့ပတ်သက်လာလို့ရှိရင်ယုံကြည်မှုအရေးကြီးတယ်ယုံကြည်မှုရှိမှနောက်ကလိုက်နာမှုဆိုတာရှိယုံကြည်မှုမရှိရင်လိုက်နာမှုဆိုတာမရှိဘူးဒါကြောင့်မို့တတ္ထာဆိုတာရှိရမယ်အဲ့ဒီတတ္ထာကိုလည်းပဲအမျိုးအစားခွဲလိုက်တဲ့အခါမှာကံကံဤအကျိုးယုံကြည်တာကိုလည်းတတ္ထာလို့ဒီလိုခေါ်တယ်ကံကံဤအကျိုးယုံကြည်တယ်ဆိုတာဘာကိုပြောတာတော့ဆိုဒါကအမြင်တစ်ခုနဲ့ပတ်သက်တယ် responsible လို့ပြောလို့တာ responsibility ဆိုတာကိုလှုပ်တာရှိတယ်ဆိုတဲ့အတိတ်ပဲယုံကြည်ချက်အေးကောင်းတာလှုပ်လို့မကောင်းတာလှုပ်လို့မိမိလှုပ်တဲ့မြတ်အကောင်းအဆိုးဟာလည်းလို့ဒီလိုလက်ခံယုံကြည်ရှိတယ်ပေါ့အဲ့ဒါလိုယုံကြည်မှုရှိမှသူကကိုလုပ်တဲ့လုပ်ငန်းပေါ်မှာအတိမတ်ပြုရရောက်တယ်ပေါ့ဒါကိုကံကံဤအကျိုးယုံကြည်တယ်လို့လည်းပြောလို့ရတယ်ကမ္မတက္ကတာသမ္မာဒိဋ္ဌိကံကံဤအကျိုးကိုကံသာလင်မိမိဥစ္စာဖြစ်တယ်လို့ဆိုတဲ့အမြင်လို့လည်းပြောလို့ရတယ်ပေါ့ကံကိုလက်ခံတဲ့ပုဂ္ဂိုလ်ဟာဘုရားဘာသာဖြစ်ဖို့အတွက်အခြေခံပဲပေါ့ကံကိုလက်မခံဘူးဆိုလို့ရှိရင်ဘုရားဘာသာဖြစ်ဖို့မရှိဘူးဘုရားဘာသာဆိုတာကံတရားပေါ်မှာအခြေခံထားတဲ့ဘာသာတရားတစ်ခုပဲပေါ့ကိုလုံးသမျှဟာကိုလုံးသမျှကိုနဲ့ပတ်သက်တာမှန်သမျှအကျိုးပေးလာလို့ရှိရင်ကိုနဲ့ပဲသက်ဆိုင်တယ်လို့ကံကိုလည်းအတိမပြုတယ်ကံရဲ့အကျိုးတရားကိုလည်းလက်ခံယုံကြည်တယ်အဲ့ဒါမျိုးကိုလည်းပဲตัฏฐาလို့ခေါ်တယ်နောက်တစ်ခုကဘာလို့ဆိုလို့ရှိရင်ตัฏฐาဆိုတာကုသိုလ်ကောင်းမှုအပေါ်မှာစိတ်ဝင်စားတာဒါလုံးသိနေလို့စိတ်ထဲမှာဆုံးဖြတ်ချက်ရှိတယ်ဟောတရားတရားရှိတဲ့ပုဂ္ဂိုလ်ကဒါနကောင်းမှုဆိုလဲဒါလုံးဝမှလို့စိတ်ထဲမှာဆုံးဖြတ်တာသီလစောင့်တည်တာလဲလုံးဝမှလို့စိတ်ထဲဆုံးဖြတ်ဘာဝနာကောင်းမှုလဲလုံးဝမှပဲလို့စိတ်ထဲမှာဆုံးဖြတ်တာစနောင်းစနေမရှိဘူးဆုံးဖြတ်ချက်တတ္တာဆိုတာ resolution လို့လည်းခေါ်တယ်နောက်တစ်ခုကတော့ interesting ပေါ့စိတ်ဝင်စားကုသိုလ်ရေးမှာစိတ်ဝင်စားဆိုပါစို့တရားဝဲတွေလုပ်မယ်တရားနာမယ်ဒါလည်းပဲတတ္တာရဲ့အွင့်ပြည့်လက္ခဏာတွေပဲပေါ့ရသော်ဘုရားကတရားတရားရှိသူဆိုတာကိုဘယ်လိုနည်းနဲ့သိရမလို့ဆိုတာကိုချက်၃ချက်ဟောထားတာရှိတယ်တတနာကာမောသီလဝတ္တကိုယ်ချင်းသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုရင်တွေ့ခြင်းနဲ့ဖူးတွေ့ခြင်းနဲ့တွေ့ခြင်းနဲ့မြင်ခြင်းနဲ့ဟောဒါတရားရှိတဲ့ပုဂ္ဂိုလ်တရားရှိတဲ့ပုဂ္ဂိုလ်ဟာဒီကိုချင်းတရားပေါ်မှာတန်ဖိုးထားတယ်ကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်ဆိုတွေ့ခြင်းသူကိုယ်တိုင်ကကိုချင်းတရားကိုမျက်နှိုးသည့်အတွက်ကြောင့်ကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်ဆိုတွေ့ခြင်းနောက်တစ်ခုကဘာလို့တတ္ထမံသောတုမိစ္ဆတိသူတော်ကောင်းတရားကိုနားထောင်ခြင်းနဲ့ဒါတရာရဲ့တွင်ပြင်လက္ခဏာ။ဟောနောက်တတိယမြောက်ကဘာလဲလို့ဆိုရင်ဝိနေယမစ္ဆေရမလား။ဝိနေယမစ္ဆေရ။ကိုယ်သာအသုံးပြုမယ်လို့ဆိုတဲ့မစ္ဆရိယတရားကိုဖယ်ရှားတယ်။ဒါတရာတရားရှိတဲ့ပုဂ္ဂိုလ်ရဲ့တွင်ပြင်လက္ခဏာပဲ။တရာတရားရှိပြီဆိုလို့ရှိရင်ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်တွေကိုတွေ့ခြင်းနဲ့သူတော်ကောင်းတရားကိုကြားနာခြင်းနဲ့မစ္စရိယဆိုတဲ့တရားကိုတော်လံပြီးတော့စွန့်ကျဲမှုဆိုတဲ့ကုသကောင်းမှုတွေကိုလုပ်လို့ရှိတယ်တဲ့အဲ့ဒီပုဂ္ဂိုလ်မျိုးဟာတရားရှိတဲ့ပုဂ္ဂိုလ်အဲ့ဒီတရားတရားရှိပြီဆိုတဲ့ပုဂ္ဂိုလ်ဟာကုသကောင်းမှုလုပ်တယ်တရားဆိုတာပြီးတော့ကြည်လင်ခြင်းဆိုတဲ့အဓိပ္ပာယ်လည်းရကြည်လင်ခြင်းဆိုတဲ့အဓိပ္ပာယ်စိတ်ထဲမှာတရားတရားပေါ်လာပြီဆိုလို့ရှိရင်ကြည်သွားတယ်ကျမ်းဂန်ဒီမှာဥပမာပေးထားတာတော့စัจ ඡ မင်းကြီးရဲ့ဗရမ ्या ယရဏဆိုတာရှိတယ်။အဲ့ဒီစัจ ඡ မင်းကြီးရဲ့ဗရမ ्या ယရဏကရေတွေထဲမှာနောက်နေတဲ့ရေထဲမှာထည့်လိုက်ရင်တော့မှပဲအနေထိုင်သွားပြီးတော့ရေကြီးလာတယ်ဒီလိုဆိုတာနော်။စัจ ඡ မင်းရဲ့ဗရမ ्या ယရဏဟာရေနောက်တွေကိုကြီးလင်းစေတယ်လို့အနေထိုင်သွားအောင်လုပ်နိုင်မတန်းတဲ့ရည်တွေတန့်သွားစေတယ်အဲ့ဒါလိုပဲတရားတရားဟာစိတ်ထဲမှာအနောက်တွေဖယ်ရှားပြစ်နိုင်တယ်လို့ပြော
ဒါဖြင့်ဘုန်းကြီးတို့တို့ရဲ့စိတ်ထဲမှာအနောက်အကျူတွေကဘာတွေလဲဆိုရင်အပျောအပါကာမဂုဏ်အာယုန်တရားတွေကိုလိုက်စားခြင်းနဲ့ဆန္ဒကာမဆန္ဒလို့ခေါ်တယ်အဲ့ဒါလို့အပျောအပါလိုက်စားခြင်းနဲ့လောဘဆိုတာလဲစိတ်ရဲ့အနောက်အကျူတစ်ခုပဲအသိပညာကိုအားပြောစေတတ်တယ်စိတ်ကိုပူပန်စေတတ်တယ်နောက်ပိုင်းမှာထို့တူပဲမိမိလိုတာမရတဲ့အခါမှာစိတ်တိုင်းမကြတော့ပြာပါဒဆိုတာဖြစ်တယ်အလိုမကြပြာပါဒဒါလည်းပဲစိတ်ရဲ့အညစ်အကြေးတစ်ခုပဲနောက်တစ်ခုကဘာလို့ကုသိုလ်ကောင်းမှုလုပ်တာဖြစ်တရားနာတာဖြစ်စေစိတ်ဝင်စားမှုတွေနည်းပြီးတော့စိတ်အားတက်ကြွမှုတွေညော့နှဲလာပြီးစိတ်ထိနှမိတ်တာဒါကစိတ်တွေကိုစူးစီးလို့မရအောင်စိတ်တွေလေလွတ်နေတာဥဒ္ဒစ္စစိတ်ထဲမှာပူပန်နေတာကကုက္ကုစ္စတဏ္ဍာရီဝင်နေတာကဝိသိကိစ္စလို့ပေါင်းလိုက်တဲ့အခါကျဒီတဘာဝတရားတွေဟာလူရဲ့စိတ်ထဲမှာအညစ်အကြေးတွေပဲဖြစ်တယ်အဲ့ဒီနိဝရဏလို့ဆိုတဲ့စိတ်ရဲ့အညစ်အကြေးတွေကိုဟောရီသရာတရားကတခဏအနေအချင်းတော့ဖယ်ရှားပြစ်နိုင်ပါလေဒီလိုဆိုလိုတာနော်သရာတရားလေးပေါ်လာပြီဆိုလို့ရှင်ကြည့်လေသရာဆိုတဲ့စိတ်ကလေးပေါ်လာတာနဲ့တပြိုင်နက်အပျော်အပါမလုပ်ချင်ဘူးအဲတရားနာတော့အောင်မယ်ဖယားတော့ဖူးအောင်မယ်တရားထိုင်အောင်မယ်ဥပုသ်ဆောင်အောင်မယ်ဟောဒီလိုတွေးလာစိတ်ထဲမှာအလိုမကျဆိုတာလည်းမရှိဘူးကုသိုလ်ကောင်းမှုလုပ်ဖို့စိတ်အားတွေတက်ကြွလာတယ်နော်စိတ်တွေစုစည်းလို့ရလာတယ်စိတ်ထဲမှာပူလောင်နေတာမရှိဘူးလှုပ်တင်သလားမလှုပ်တင်ဘူးလားလို့စိတ်ထဲမှာတွေးဝေးနေတာလည်းမရှိဘူးအဲ့ဒါကိုဘသူကရှင်းထားတော့ဆိုဟောဒီတတ္ထာကရှင်းလိုက်တာဒါကြောင့်မို့တတ္ထာရှိလာပြီဆိုတဲ့ပုဂ္ဂိုလ်တယောက်ဟာဆုံးဆုံးဒီအနောက်တွေစိတ်ကြီးကင်းသွားတဲ့အတွက်ကြောင့်ဒါနကောင်းမှုလည်းလုပ်တယ်သီလလည်းစောင့်တည်တယ်ဥပုဘ်လည်းစောင့်နေကဗတံဘာဝနာလည်းပွားများထုတ်တယ်ဆိုဒီလှုပ်တွေလှုပ်တယ်လှုပ်ပြီးအတွက်ကြောင့်ကောင်းတာလှုပ်လာသည့်အတွက်ကြောင့်ကောင်းကျိုးချမ်းသာတွေဟာသူ့အတွက်ရရှိလာဒီလိုဆိုလိုတာပေါ့နော်အကြောင်းအကျိုးကအဲ့လိုဆက်ဒါကြောင့်မို့နောင်ဘဝကောင်းစားဖို့ဆိုလို့ရှိရင်တော့တရားတရားရှိဖို့လိုအပ်တယ်တရားဆိုတာမှမရှိဘူးဆိုလို့ရှိရင်နောင်ဘဝကောင်းဖို့ဒီဘဝမှာလှုပ်တင်လှုပ်ထိုက်တာတွေလှုပ်ဖို့ဆိုတာမဖြစ်နိုင်ဘူးလေဒါကြောင့်မို့တရားဆိုတာဟာအင်တန်မှကုသိုလ်လုပ်ဖြစ်ဖို့အတွက်အရေးကြီးတယ်လို့မြတ်စွာဘုရားဒီလိုဟောတာဒါဖြင့်ကောင်းပြီနောက်တစ်ခုကဘာလိုအပ်တုံးဆိုတရားရှိလာပြီဆိုလို့ရှိရင်လိုအပ်တဲ့အချက်ကကိုချင်းသီလကိုချင်းသီလဟာတမန်အားဖြင့်ကြီးမယ်ဆိုလို့ရှိရင်တော့လူတွေမှာမြင့်စင်နေမြစောက်တည်နေတဲ့၅ပါးသီလအဲ့ဒီ၅ပါးသီလရဲ့တန်ဖိုးဟာအင်တန်မှကြီးမားတယ်တမန်အချင်းကြည့်မယ်ဆိုရင်တော့ငါးပါးသီလတန်ဖိုးမရှိဘူးလို့ထင်ကောင်းထင်လိုက်တယ်။သို့တော့ဘုန်းကြီးတို့တွေကိုယ့်အကိုပြန်ကြည့်ကိုယ့်အကိုပြန်ကြည့်လူဘဝလူတွေမှာကြည့်လိုက်လူဘဝရောက်လာပြီးတော့ယောဂါတွေအမျိုးမျိုးနဲ့ငငယ်လေးနဲ့တည်သွားတဲ့လူတွေရှိတယ်နော်ငငယ်လေးနဲ့တည်သွားတာရှိအသက်တိုးတဲ့ပုဂ္ဂိုလ်တွေရှိယောဂရီဖြစ်တယ်အသက်တိုးတယ်လူဘဝတချို့ရောက်တာမကြောက်သေးသွားတယ်တချို့အမိခင်ပိုက်ထဲရတဲ့သေသွားတယ်ဒါမျိုးတွေရှိတယ်အဲ့တော့ပြောရင်ဘာဖြစ်လို့ဒီလိုဖြစ်ရတာလူချင်းတူရဲ့အတန်းနဲ့ဘာဖြစ်လို့လူလောကမှာလူပီပီသားသားနဲ့အသက်ရှိကြစွာမနေရသလဲလူဘဝရောက်လာပြီးတော့ဘာလို့ယောဂရီများနေရသလဲလို့ဆိုရင်အတိတ်ဘဝတုန်းကပါဏာတိပါဒမလုံခဲ့လို့ဒါအဖြေထုတ်လို့ရတာပေါ့ပါဏာတိပါဒဒါရင်ဘုန်းကြီးတို့တွေအသက်ရှိတယ်ဆိုလို့ရှိရင်ကျမ်းမာတယ်ဆိုရင်ဒါပါဏာတိပါဒလုံခဲ့တယ်လို့ပြောအဲ့ဒီပါဏာတိပါဒကုသိုလ်ရဲ့အကျိုးဒီအကျိုးကိုခံစားနေတော့ကျေးဇူးတင်ရမှာဘယ်သူတို့ကိုစောက်ခဲ့တဲ့သီလပဲပေါ့ပါဏာတိပါဒဝေရမဏိဆိုတာစောက်တည်ခဲ့တဲ့ကိုချင်းသီလစောက်သုံးခဲ့တဲ့အကြောင်းပြုပြီးတော့ဒီဘဝမှာအသက်ရှိကြတယ်ကျမ်းမာကြတယ်ဟောဒီလိုဖြစ်တာကဲနောက်တစ်ခုကလူဘဝမှာလူဖြစ်လာလို့ဒီကျမ်းမာပါတဲ့အသက်ရှိပါတယ်ဒါနဲ့ပြည့်စုံလားလို့ဆိုလို့အပ်တာဘာတစ်ခုရှိသေးလဲလူဖြစ်လာရင်စီးပွားဥစ္စာရှိရအဲ့တော့ရှိလာတဲ့စီးပွားဥစ္စာလည်းပဲခိုင်မြဲရအဲ့တချို့ပုဂ္ဂိုလ်တွေကြတော့စီးပွားဥစ္စာလည်းမပြည့်စုံဘူး
ยาลาเรศีวาอุษาเลยตอจามีเรบาตวาตอจายีเรบาตวาตอจานีนิ้วมิ้วเนี่ยเป็ดสีสงชงตัวสงชงเนี่ยเน้นนามูริญญาเลยทีโลพิเศษอะไรฮะพระเจ้าหลวงสิทีโลพิเศษอะไรสงชงสงชงตัวละอะไรนั่นน่ะมันลงเงินลูกทีโลเจ้าชาลอยอะแล้วอะไรนั่นน่ะลงเงินเป็นกว่าลูกว่ายาลาเลยกูยาเรศีวาชาวบุรีลูเล่เซมจีเรยาลาเรศีวาอุษาเลย เยี่ยมมีมีก็ดูไม่ใช่ไม่ได้แต่เราไม่กันตาสุดมีจะสวยเช็ดดินนั่นแหละมันเป็นสีฟูที่ลูกเช็ดอ่ะเออเราอะไรนั่นน่ะเราเนี่ยจูเจสุกันที่ลูกเช็ดเอาหน้าเราคือการไม่ต้องไม่สาสาการก็อายุนุ่มมั้งเป็นมามุแต่ยามเป็นจุลมุไม่ใช่วูสุดเลยปกติเอาบาปเยอะจริงเลยสักการีทำมาใหญ่มะก้าวเนี่ยเป็นการใหญ่แต่ปกติ ลูกชายเราไม่โตเยอะเลยจะกูรีดมาสั่นหลานนี่บาดเลยสุดตัวว่าตามยาชาวลูกแต่เด็กปกุมิวฮะลูกชายเราไม่โตเนี่ยปกุพี่ตัวเอร่าจะมุลุเสียงโซเมจินเนี่ยจะเอาไหมกูเช่นเดียบจะจะมีเสียงโซเมจินจะเอาไปดีด้วยจะเอรีปกุฮะเด็กวัวเราอ่ะที่เราพิมพ์มือจิ้วลงลาบีโรลูกพี่ลาลูกเสียงอ่ะลูกอะไรอ่ะป้าวันเชิงอ่ะตู้มีงั้นจ้ะ อย่าเท่ามาลูโมมีอะไรปกุพี่ละดูจิตดูเกมยาวตัวลูเลี้ยวลูโมจิงคันอะไรปกุพี่พี่ได้เอร่ากันนี่ลงจงลาอะไรปกุจ้ารอลูเรกากะจิโนเลซาอะไรปกุพี่ได้เพราะอะไรกามิได้ไม่ใช่สารลงนี้จูดกูโอ้มุดาวาระมันลงมุสุเรปกุเดียวลูพี่ละพี่ละบีเรนเอามาบาพี่เดียวสั ขณะนั้นสุสัยขายอะไรกลมลงไปเนี่ยเราเดี๋ยวเราพิจารณาเลยเนาะป้าพี่รู้รู้แต่ถ้าว่าเราดูว่าเลงเงี้ยนะโอ้เลงเงี้ยนี่ด้วยจ้ะมันมากันนี่เนี่ยดูพิจารณาสุสัยขายอะไรขณะนั้นเจ้าเนี่ยเอ้ยมุดาวาระมันลงเงี้ยได้พิจิตรทำอยู่ดิแต่เกี่ยวกับมุดาวาระลงเงี้ยวิสุเรปกุฎิอาห์ที่เราสุสัยขายอะไรทำอยู่ดิไม่ใช่หรอกน่าสงสารไม่เลยอะ วิเศษว่าไปเต่าสาเดปกุฎิเอาเต่าสาเดบอกว่ามาเรียนแม่ดูอ่ะฮัลลูซินเนชันเลยเขาเลยที่ยังมีอยู่ในพิจารณาเย็บมือนี่อยู่ในพิจารณาเอร่าก็ที่บอกว่าเนี่ยมันก้าวหน้าบอกว่าที่ยังไล่ตัวไปแบบนี้เดี๋ยวสิลูกว่ายาละเรื่องมาจะไม่พิจารณาปกุฎิเอาพิจารณาเอาหน้ามาพิจารณาปกุฎิเอาพิจารณาอยู่เจ้าอย่างพิจารณาเด็ดเด่นเอา เออเราอดีตยันเจ้าว่าไปเราไอจูมีเนี่ยปกุพี่พ่อด้วยผู้ยิ่งเดียวช่องเอเร่ปกุมีพี่พ่อรู้อะไรรู้สุดเออเราจีไรไม่สุดเฮ้ยงาบ้านนี่ละลงเนี่ยปกุยเจ้าเชื่อสุดเลยลูกพี่ละเร่เชื่อมาอารมณ์ป้อนนี่นะลูกว่ายาละเร่ก็ได้สิเร่จำมาเร่ที่เสียวสาช่างอาเจ้าว่าเร่ที่สิเร่ไม่เบียสิวลูกชิลลูกเงินป้อนเร่สุดสวยมันขายอาบุนะอดีตยันเจ้าว่าเร่ ทีละปกุมีพี่มาลูมาดำโมชีเดปกุพี่เอรุลูดำโมชีเดปกุวะปุ๊ดูเยจูเจสุเลยลูกสิตีลาเยจูเจสุเลยแต่ก็อดีตวันเนี่ยตั้งแต่เนี่ยตีลาเยจูเจสุนั่นคือพี่เอามาสรุปสิทีวันเนี่ยตีลาเราเนี่ยปกุวะโลจูขันใจอะตีลาเนี่ยพิสูจน์เนี่ยปกุเดียวค่ะอันน่าเวสัตุขาเลยอภิเคนเนี่ยตัว ก็เราถ้ามาเก้าหน้าเราถ้ามาชี้ดีด้วยจ้ะอันน่าเวสัตุขะอภิเคนเนี่ยชนะขันซาอภิเคนเนี่ยชนะขันซาหรอนับว่าดีแล้วก็สาวดีได้เรื่องนับว่าดีแล้วเบ้เช่นเจ้าเอาไม่ไรเอาไม่ไรสิเท่ามาไม่ใช่มันน่ะพิเศษไม่ใช่บุน่ะล้มมาตามไม่ยามไม่ใช่บุน่ะล้มมาตามไม่ยามไม่ใช่ดอกบาปเช็ดดูวันตาเร่วันยาวเด้วันยาวดอกบาปเช็ดดูปีติเนี่ยใช้บุเช็ดเด้เนี่ยใช้บุเช็ดดอกบาปเช็ดเลยสิ เงี้ยเนี่ยก็ใช่เงี้ยเนี่ยก็ใช่เงี้ยเนี่ยข้าจารอชั้นนาชั้นนาโรตมารียาเลยตมารียาโรยะทาบูดะยานาดะตนาอภิษฎมันเนี่ยตีลาเลยตีนี้สิเลยฮะดีบ้านเนี่ยตีลาเส้นเจจีจูดีอาริบ่ทีลูกสูรุระแต่จำบุตัดหาเสียไหมตีลาเสียเพราะว่าก้าวสาบูดะดีบ้านมาเรื่อยตัดหาเสียไหมตีลาเสีย Now the Kuga Bharo say, Saka, Saka Sura.
တော့ကတရဝါရီဆိုတာကိုယ်အတွက်ပဲကိုယ်စဉ်းစားတယ်ကိုယ်အတွက်ကိုယ်စဉ်းစားတာကိုမစ္စရိယလို့ခေါ်တယ်ကိုယ်သာလင်ကြီးပွားခြင်းနဲ့ကိုယ်သာလင်ဖြစ်ခြင်းနဲ့ဆိုတဲ့မစ္စရိယတရားအဲ့ဒီမစ္စရိယတရားကိုဖယ်ရှားပြီးတော့အများအတွက်စဉ်းစားတယ်အများအတွက်ဆွန့်လွတ်တယ်ဆိုတာစာကအဲ့ဒီစာကဟာတမအားဖြင့်ကြည့်မယ်ဆိုရင်တော့အေးလူတွေတန်းတယ်ပေါ့ဒါတော့တစ်ဖက်ကကြည့်မယ်ဆိုရင်မစ္စရိယဆိုတဲ့တရားကိုတော်လန်တာပဲမစ္စရိယတရားကိုဖယ်ရှားလိုက်တာဖယ်ရှားလိုက်ခြင်းအပြင်အဲ့ဒီပုဂ္ဂိုလ်ဟာဖြစ်လျက်ဘဝမှာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ဖြစ်တယ်မစ္စရိယဓမ္မတွေကဒီဘဝလည်းမချမ်းသာဘူးနောက်ဘဝလည်းမချမ်းသာဒီလိုဖြစ်တာနော်ဒါကြောင့်မို့မြတ်စွာဘုရားစာခလို့ဆိုတဲ့ဆွတ်လွတ်မှုရှိရမယ်တဲ့ဟောနောက်ဆုံးတစ်ခုကဘာလို့ဆိုပညာပညာဆိုတာတော့အရေးကြီးဆုံးပဲလုံတဲ့နာနဲ့မလုံတဲ့နာခွဲခြားသိတဲ့ပညာအဲ့ဒါဟာအခြေခံအကြဆုံးပဲဘုန်းကြီးတို့တွေဒီတမ်းမှန်အခြေခံအားဖြင့်တော့ဒါလုံတဲ့သလားဒါမလုံတဲ့ဘူးလားလို့တမ်းမှန်အားဖြင့်တော့သိကြလောကီကိစ္စတွေမှာသိကောင်းသိနိုင်တယ်သို့သောတရားဓမ္မနဲ့ပတ်သက်လာတဲ့အခါလုံတဲ့နာနဲ့မလုံတဲ့နာသိဖို့ဆိုတာတော်တော်ဝေးသွားတော်တော်ခဲသွားဖျားဟောမှသိနိုင်တယ်ပေါ့ဒါကြောင့်မို့လုတ်တဲ့နယ်ဆိုတာကုသိုလ်မလုတ်တဲ့ဘူးဆိုတာအကုသိုလ်အေးလုတ်တဲ့နာကိုလုတ်ပြီးတော့မလုတ်တဲ့နာကိုရှောင်ရလုတ်တဲ့နာလုတ်ပြီးမလုတ်တဲ့နာကိုရှောင်ပြီးဆိုတဲ့လုတ်တဲ့နာနဲ့မလုတ်တဲ့နာခွဲခြားသိတဲ့အသိပညာဟာအခြေခံအကြဆုံးအနေနဲ့အမတန်မှအရေးကြီးတယ်လူဘဝအတွက်ကြီးပွားတိုးတက်ဖို့အေးဒီတဲ့အစင်းမြင်လာပြီးဆိုတဲ့အခါဒီပညာရငယ်ထီအောင်သွားတော့လို့ဆိုတော့တဏှာဟုတ်ကလွတ်ဖို့ရာအတွက်လည်းပဲဟောဒီပညာကိုပဲအစင်းမြင့်အခြေခံကနေစပြီးတော့အထက်ကိုအစင်းမြင့်ပေးဖို့လိုအပ်တယ်အဲ့ဒီအစင်းမြင့်ပေးလိုက်တဲ့အခါမှာဒီပညာရဝိပဿနာပညာဖြစ်လာတယ်ဝိပဿနာပညာအစင်းမြင့်လာတဲ့အခါမဲ့ပညာပေါ်လာတယ်မဲ့ပညာပေါ်လာလို့ရှိရင်ဖို့ပညာဆိုတာပေါ်လာတယ်အဲ့ဒီကြတော့မှနောက်ဆုံးတဏှာဟုတ်ကလွတ်တဲ့နိဗ္ဗာန်ချမ်းသာဆိုတာမျက်မှောက်ပြုနိုင်တယ်လို့ဒီလိုပညာအနေနဲ့စိတ်ငယ်စိတ်ငယ်ကြိုးစားပြီးတော့အထုတ်အဲ့တော့ပေါင်းလိုက်တဲ့အခါမှာတတ္တာရယ်သီလရယ်စာကားရယ်ပညာရယ်ဒီ၄မျိုးပြည့်စုံပြီဆိုတဲ့ပုဂ္ဂိုလ်တရားဟာဒီဘဝမှာလည်းကောင်းတယ်နောက်ဘဝမှာလည်းကောင်းတယ်အဲ့တော့တရားအတိလို့ဆိုဒီမှာဒီတရားတွေကိုယ်တဏ္ဍာမှာတရားလည်းမပြည့်စည်စေရဘူးကိုချင်းသီလလည်းမပြည့်စည်စေရဘူးစာကားဆိုတဲ့စွန့်ကျင်မှုလည်းမပြည့်စည်စေရဘူးပညာဆိုတဲ့အသိပညာကိုလည်းမပြည့်စည်စေရဘူးမပြည့်စည်စေဘဲနဲ့ရလာတဲ့စီးပွားကိုစနစ်တကျကျင့်သုံးသွားတာဟာတရားအသိမကွာစီးပွားရှာခြင်းရဲ့အကျိုးကျေးဇူးတွေပဲရသော်ဘုရားသခင်ကိုရောမြတ်ကဓမ္မောသူစိန်သောဒုက္ခမဝဲတိဓမ္မောသူစိန်သောကောင်းစွာကျင့်သုံးအပ်တဲ့တရားဟာဒုက္ခအဝေတိချမ်းသာကိုမိမိတဏ္ဍာန်တို့ယူဆောင်းလာတတ်တယ်တဲ့ချမ်းသာဒုက္ခကိုရစေတယ်လို့ပြောအဲ့တော့အဲ့ဒီဓမ္မဆိုတာအစစ်စစ်သွားရအခြေခံအချင်းဓမ္မသည်ကောင်းစွာကျင့်သုံးရတဲ့ဓမ္မသည်ချမ်းသာဒုက္ခကိုပေးတယ်ဆိုတာဘယ်ဓမ္မတော့လို့မေးလို့ရှိရင်ကုသိုလ်ကမ္မပဋ္ဌာန်းတရား၁၀ပါးနော်ကာယတုစရိုက်သုံးပါဝစီတုစရိုက်၄ပါမနောတုစရိုက်သုံးပါအလုံးပေါင်းလိုက်လို့ရှိရင်ကုသိုလ်ကမ္မပဋ္ဌာန်းတရား၁၀ပါးလို့ခေါ်တယ်။အဲ့ဒီ၁၀ပါးအတိုင်းချက်သုံးလိုက်ပြီဆိုလို့ရှိရင်ဓမ္မောတုစိန်သောဒုက္ခမဝယ်တိကိုချက်တဲ့တရားကကိုယ်ပြန်ပြီးတော့ချမ်းသာကိုသက်ဆောင်ပေးနိုင်တယ်။ဓမ္မောဟဝေရက္ခတိဓမ္မစာရိဓမ္မသည်တရားကိုစောင့်တဲ့ပုဂ္ဂိုလ်ပြန်စောင့်တယ်လို့အေးခဏခင်မှလည်းပဲကောင်းတဲ့ပုဂ္ဂိုလ်တွေဟာကောင်းတဲ့အကျိုးတရားတွေစက်တိုက်ရနေကြတယ်ဆိုတာကိုသိရှိကြ။မကောင်းတာလုပ်လို့ရှိရင်မကောင်းကျိုးဟာတနေ့တစ်ခါဖြစ်လာတတ်တယ်ဆိုတာလည်းတွေ့ရှိကြရတယ်။အေးဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပရိသတ်ပေါင်းတို့ဒီကနေ့တရားအတိမကွာစီးပွားရှာမြတ်စွာဘုရားသခင်ကိုရောင်မြတ်ရဲ့တတိတာဝကဖြစ်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာစီးပွားရေးကိုတရားသဖြင့်နီးနဲ့ရှာရမယ်။စီးပွားမရှာလို့မရဘူးစီးပွားရှာကြရတယ်။ဒါကမိမိရဲ့ level အနေနဲ့ဒီဘဝကောင်းကျိုးရဖို့အတွက်စီးပွားရှာရမယ်ရလာတဲ့စီးပွားနဲ့နောက်ဘဝကောင်းကျိုးကိုအထောက်ကြရမှာဖြစ်တယ်။နောက်ရကြတော့တရားသိမြင်စိတ်ပျော်ရွှင်
တရားတိမသာဝရပြောရှင်နိုင်တဲ့စိတ်ဆိုတာရနိုင်တယ်ပေါ့တရားမသိတဲ့ပုဂ္ဂိုလ်ဟာနော်တရားမသိဘူးဆိုလို့ရှိရင်စိတ်ရဲ့ဖိစီးမှုကြောင့်ဒီဘလောက်ပဲစီးပွားဥစ္စာတွေတိုးဆက်တိုးတက်ဘလောက်ပဲချမ်းသာချမ်းသာနောက်ဆုံးမှာကိုယ့်ကိုယ်တတ်သိသွားတဲ့ပုဂ္ဂိုလ်တွေအများကြီးရှိ stress လို့ခေါ်တာပေါ့စိတ်ဖိစီးမှုတွေမခံနိုင်ကြဘူးဘုရားဘာသာဝင်သူတော်စင်တွေတော့မြတ်စွာဘုရားအဆုံးအမအတိုင်းလိုက်နာကျင့်သုံးကြသည့်အတွက်ကြောင့်တရားသိသည့်အတွက်ကြောင့်စိတ်ဓာတ်တရားပျော်ရွှင်ပြီးတရားအမြင်ကလေးတွေနဲ့ဆင်ញင်သုံးသပ်ခြင်းဖြင့်ဒီဘဝမှာဘယ်လိုပဲအခက်အခဲတွေကြုံကြုံဘယ်လိုပဲစိတ်ညစ်စရာကြုံကြုံစိတ်ညစ်စရာစိတ်ရဲ့ထွက်ပေါက်များကိုရရှိသွားနိုင်တယ်ဆိုတာကိုနောက်ရမှဆက်ပြီးတော့ဟောပါဖြစ်ပါတယ်။ဒါကြောင့်တရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့ဒီကနေ့တရားအသိမကွာစီးပွားရှာဆိုတဲ့အတိုင်ဘုရားမြတ်စွာရဲ့ဒီဟောကြားဆုံးမတော်မူခဲ့တဲ့အတိုင်တို့တွေဘဝတစ်ခုရလာတဲ့အခါမှာစီးပွားဥစ္စာရှာကြရမှာဖြစ်တယ်။ရှာပြီးတဲ့အခါမှာလေကိုချမ်းသာအောင်နေမယ်၊မိဘတွေချမ်းသာအောင်ထားမယ်၊သားသမီးတွေချမ်းသာအောင်ထားမယ်၊ဆွေမျိုးမိသင်္ကာတွေချမ်းသာအောင်ထားမယ်။သာသနာတော်ကိုလှူဒန်းထောက်ပံ့မယ်။ဒါနကောင်းမှုတွေလုပ်မယ်လို့ဆိုတဲ့ဒီစနစ်တကျသုံးဆွဲခြင်းအတိုင်းမိမိတို့ရှင်းသုံးလိုက်နာကြမယ်ဆိုရင်ဒီဘဝလည်းကောင်းနောက်ဘဝလည်းကောင်းသာဝရကောင်းတဲ့အကောင်းတွေအကောင်းကြီးအကောင်းဆင့်ကဲလာပြီးတော့ဒီနောက်ဆုံးအချိန်မှာနိဗ္ဗာန်တည်းဟူသောနိဗ္ဗာန်ချမ်းသာထိအောင်ရောက်ရှိသွားနိုင်တယ်ဆိုတာကိုကိုစီကိုငါသဘောကျပြီးစ조사အားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာသေးရန်กว่าฉันทาจะบาสิตัตตวาများสวาသေးရန်กว่าฉันทาจะบาสิมิตรายีจันต้องงาเพียงရင်ကြံကြပါစေမေတ္တာရေကြံသုံးငါဖြံရင်ကြံကြပါစေတက်ရှိจำมาစိတ်ชันนาတို့ยาสันดะပြည့်ပါစေတက်ရှိจำมาစိတ်ชันนาလူရစန္ဒပြေပါစေ ဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရာတိသဗ္ဗေတံဘဝယံတုဒုက္ခန္တကမေတ္တာပုံနေတုသင်္ကမာစုပေါင်းပို့အပ်မေတ္တာတဟုရောင်ယူပါဝေငွေလာမင်းနှင့်ရောင်ခြင်းရှိယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျင့်မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့၏မနောတရသည်မြင်များဖြူစင်ဣတိလင်းသည့်ရေစင်ပြည့်တင်စိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကစားစင်ထာဝရအေမြခြေသာတာယာဒုက္ခတည်ဟုသောကုမုဒ္ဒရာဇာဘန်တို့သည်ဖုံလန်းတဝန္တာရွှေမြူဝုံမုံနူးလျက်ခြေနူးဝဲကြုံဖူပွင့်ကြကုန်သည်ဖြစ်ဖြင့်ဒုက္ခန္တကလေအောင်လေတဲ့ရောရှက်တင်းပြန့်သောယနန်တို့သည်ကောင်းစွာမဲ့တွေကြိုင်လှန်၍နေကြပါစေကုန်သတည်း